အင်းမင်္ဂလာပါခင်ဗျာဒီနေ့လည်းပြည်ရဲ့ Nova Channel ကိုဖန်ပြမယ့်စီးပွားအားလုံးကိုပြန်လည်ပြီးတော့ကျေးဇူးလိုက်ပါတယ်ခင်ဗျာဒီတစ်ပတ်မှာတော့ကျွန်တော်ရဲ့ Nova Channel တစ်ခုကိုကနေပြီးတော့ပေါ့နော်ဒီတစ်ပတ်မှာလို့ပဲတောက်ချောင်းမှန်နိုင်မှန်ဖို့အတွက်တော့ပေါ့နော်ညလေးပါခင်ဗျာဒီတစ်ပတ်မှာကျွန်တော်ရဲ့ Nova Channel တစ်ခုကို9ရက်မှာ2ရက်ဆက်တာပြန်ရဲ့ပြေးခဲ့ပါတယ်ခင်ဗျာအဲတော့ကျွန်တော်ရဲ့ဗီဒီယိုလေးကိုနေရာပေါ့နော်ဒီရှိတဲ့အမှုရှင်များဆိုရင်တော့ပြန်ကြမှာပါအဲ့တော့ဒီတစ်ပတ်မှာလည်းဒီလိုမျိုးလုံးဆိုင်တက်ဆိုင်ရတယ်နော်ဒီလိုမျိုးခဏလေးရရှိတာလေးကိုမကြိုးနဲ့ဒီမှာတက်ပြပေးမယ့်ဆိုင်ကိုပဲအဲ့ဒီကိုလိုက်ကြည့်ကြရအောင်ပေါ့နော်ဒီမှာထိုးတင်ထိုးတင်ကစားတင်မကစားတင်ကိုတော့ကိုယ်တိုင်သုံးဖြတ်ပါလို့ပြောချင်ပါတယ်ခင်ဗျာအဲ့တော့ရရှိတာလေးလုံးဆိုင်ပုံမှန်ပါပေါ့နော်ဒီလိုမျိုးလေးဆိုခုခုဒီနှလုံးပေါင်းမှာပေါ့နော်ဒီနှလုံးပေါင်းတော့လေးလေးရပါပြီကိုယ်နဲ့လေးကိုယ်တစ်လုံးပါနော်ကိုယ်၆ဆိုတော့ကျွန်တော်ဒီမှာဆိုရင်ဒီပထမဆုံးကကိုယ်တစ်လုံးပေးခဲ့တယ်96တင်ငန်းပေါင်းတော့ဒီတစ်ပတ်လာဒီ6နဲ့ဒီ6တလုံးပိုင်းဒီခုတင်ငန်းဆိုတော့ဒီတလုံးပိုင်းပေးရပါတော့နောက်ထပ်ကျွန်တော်တို့ပါရှိအောင်လို့ဆိုရင်2ခုပေါင်းတော့ဒီတစ်ပတ်လာဒီ6နဲ့ဒီ6တလုံးပိုင်းရတယ်16ဆိုတော့6တလုံးပေးရပါတော့ဒီမှာပါအဲ့တော့ရှင်းမှာ3နဲ့ရှိပါပြီပေါ့နောက်ထပ်4တင်ငန်းမှာပေးတဲ့ပုံစံလေးကလည်းဒီတိုင်းကို4ငန်းပေါင်းတော့ဒီ5ပါလာဒီ4နဲ့6လေးဝန်းကျင်ကနေလည်းရှင်းလို့ဆိုတော့4တလုံးပေးရပါအဲ့တော့ဒီဘက်ချက်မှာလည်းတောက်လျှောက်လေးပင်စတိုင်ပေးလာခဲ့နိုင်အောင်ဖြစ်ပါတယ်ပြီးတော့ဒီနေ့နေရာတော့လုံးဝရှားပြရဖြစ်တဲ့ကြောင့်မရှိတော့အတွက်ကိုပင်တူနဲ့လည်းရင်မထားပြီးပေါ့နော်လေးပင်လည်းတော့ရင်မထားပြီးဒီကချမ်းရဲ့ပင်ရှင်စတိုင်ပေါ့နော်မှန်လာတဲ့ပုံစံလေးကိုဆက်ပြီးတော့ဖဲထားပါတယ်ဒီချစ်ပေါင်းတော့ကိုပါပါဒီလေးနဲ့ကိုလေးကလုံးပိုင်းနဲ့လည်းလေးချောက်လေးပဲဆိုတော့ပေါ့လေးကလုံးဒီတစ်ပင်မှလည်းပေးတယ်ချစ်တုံးကပေါင်းတော့ရှစ်ပါပါဒီပေါင်းတယ်ချစ်တုံးကလုံးပိုင်းကလည်း70ဆိုတော့ပေါ့ချစ်တုံးပိုင်းပေးပါတယ်ခင်ဗျအဲ့တော့နောက်ထပ်ပေးလာတယ်ပေးလာတာပေါ့ဘာလို့လဲလေးလေးပေါင်းတော့8ပါပါပြီးတိုင်းတယ်ဒီ8ပေါင်းဆိုရည်တပင်ပါမယ်ခုံ3 8ဆိုတော့8တလုံး3တလုံး4လုံးလုံးဆင်းပေးခဲ့တယ်ဝင်ပေးခဲ့တယ်ပေါ့နော်အဲ့တော့ပန်လာတဲ့အရေအတွက်ဒီပေါ့နော်တောက်လျှောက်မရှိတော့ပြင်ရဆိုရင်ပြပါလိမ့်မယ်ပေါ့အဲ့တော့ဒီလိုတောက်လျှောက်ပန်လာတဲ့လုံးပိုင်းတော့စိုက်တာမျိုးမျိုးတော့ကျွန်တော်ရဲ့အင်ကာနေ့မှာဆိုရင်တော့6ဒီလုံးပေါင်းမယ်ပေါ့နော်ပေါင်းလိုက်တဲ့အခါမှာရရှိလာတဲ့လုံးပိုင်းဒီ8ပါပါဒီ3နဲ့83လုံးပိုင်းဆိုတာကိုရရှိလာပါလိမ့်မယ်နော်။ဒါကြောင့်မင်းရှင်များအရင်ကဒီကနေ့မှာမနက်ခင်းစောင့်နိုင်တမင်းနဲ့မနေ့ကဒီနေ့ခေါက်တော့ကစားရမယ့်လုံးပိုင်းဒီ83လုံးပိုင်းဆိုပြီးတော့ရရှိထားပါလိမ့်မယ်။ဒီတော့မင်းရှင်တို့မှလည်းကြားနေတဲ့ခဏလေးများရှိတဲ့ဆိုရင်ဒီလုံးပိုင်းနဲ့တွေ့ဖက်ပြီးတော့မိုးကထုတ်အသုံးပြုလို့ရပါဘူးခင်ဗျာ။ဒါမှမဟုတ်ကျွန်တော်ရဲ့ဒီစိုက်မှာလို့ပေါ့နော်အတုံးပြထားတယ်ဘယ်ကလေးရှိပါလဲဒီကလေးလေးနဲ့အတုံးပြနေတဲ့ဆင်းရဲဒီလေးကိုဆက်ပြီးတော့ပြသွားတော့ပေါ့နော်အဲ့တော့ကျွန်တော်အနေနဲ့ဘယ်တိုင်းရဲ့ဆင်းရဲကြားတင်တာမျိုးစိုးမျိုးစိုးကိုတခုပြောချင်တာလေးခါတော့မျိုးစိုးလေးနည်းဒီဒီကနေထိုးတင်တာပဲဖြစ်ဖြစ်ကော်မရှင်အောင်ပြန်ပြီးတော့တင်ခြင်းလို့ပဲဖြစ်ဖြစ်ပေါ့နော်ဆက်ပြောချင်တဲ့ဆင်းရဲကကျွန်တော်ရဲ့ဘာသာဖုန်းနံပါတ်ဖြစ်တယ်3998900690ဆိုတဲ့ဒီဘာသာဖုန်းနံပါတ်ကိုဆက်တယ်နေပါလိမ့်ခင်ဗျာဒီဟိုအင်းနဲ့ကနေအတုံးပြလာတဲ့ဘက်ကဖုန်းနံပါတ်ဆိုတာလည်းမျိုးစိုးအလုံးစုံတိချမယ်လို့ထင်ပါတယ်ခင်ဗျာဒါကျွန်တော်စီမံလုပ်တဲ့ဟိုအင်းနဲ့ကနေမှလက်ထပ်အလုပ်ခဏတဲ့ထိုသားရောကော်မရှင်ရောင်းပြင်နေတဲ့တွေရောရှိပါတယ်ပြီးတော့ဒီကဲတစ်ပတ်ပေါင်းမှစတင်ပြီးတော့ခဏလာပြုလုပ်ကြတဲ့အဲ့ဒီလိုမျိုးစိုးများလည်းရှိတဲ့အခြေအကြောင်းမျိုးလို့ဒီလိုလေးကိုကြည့်ကြည့်ပြီးတော့ပဲပေါ့နော်မတူတူတော့မျိုးစိုးများကလည်းထံမှန်ပြီးတော့ဆက်တယ်ခြင်းနဲ့ခဏညာထိုးခြင်းနဲ့ဆိုရင်ဒီစိတ်ချစားဖြစ်ကနေ့လည်းထိုးအပ်ပေးနိုင်ပါမယ်ခင်ဗျာဒီကုတ္တရာမတစ်ပတ်အတွက်ကိုလည်းခဏခဏတင်ဖို့ပေါ့နော်ဒါထို့ဖို့အသေးလေးများရောက်နေနေရတဲ့မင်းစင်များကိုလည်းကျွန်တော်ဒီဗီဒီယိုလေးကိုတင်ပြတာနဲ့အသေးစိတ်ပေါ့နော်ရောက်ပိုင်းလေးကိုပြန်ပေးပါမယ်ခင်ဗျာအကြောင်းလေးကိုပြန်ပေးပါမယ်ခင်ဗျာအဲ့တော့မင်းစင်များအနေနဲ့ဒီရောစာဘလောင်းလေးရရှိမှလည်းဆိုရင်ရှင်းစင်စာအပြေးဝါနဲ့ရရှိပါမယ်ခင်ဗျာဒါအပြင်ကျွန်တော်စီမှာခဏထိုးတဲ့မင်းစင်များကတော့အထူးအကျိုးခံစားဖို့လည်းအကျိုးခံစားဖို့ရရှိပါဖြစ်ပါတယ်ခွဲထောင်ချက်ကိုထိုးကြည့်ရှိတယ်ရောင်းအားရှိတယ်ပေါ့နော်ပြထိုးတာလို့ဖြစ်ကော်မရှင်ရောင်းပြင်းနေတယ်လို့မြေပြင်မဆိုရရှိမှာပါခွဲထောင်ချက်ပို့ပြတာနဲ့အနည်းဆုံးကော်မရှင်900ခန်းလို့အကျိုးခံစားဖို့လည်းမျိုးစိုးကော်မရှင်ပြန်ရပါမယ်တုံးလုံးအောင်ချက်ဖို့ဆိုတော့ကော်မရှင်600ခန်းလို့ပေါ့နော်တတိယနဲ့တတိယဆိုတော့ကော်မရှင်700ခန်းလို့ရစတဲ့ဖြစ်ဒီလိုထိုးကြည့်များများလို့အနည်းဆုံး900ခန်းလို့မှာအများဆုံး700ခန်းလို့ကော်မရှင်နှုတ်ထားလိမ့်ပြီးရဟန်းရဲ့အခွင့်အရေးကိုအပြေဝါရှိပါတယ်တော့ဆောင်ပေးထားပါတယ်ခင်ဗျဒီတော့စတဲ့ message များရေဒီစိတ်ချစာပြေစိတ်ချလက်ချနဲ့ EAD ရေဒီစိတ်ချစာပြေတို့ဒီ fiber ဖုန်းနဲ့ပို့ကိုတင်မှာဖြစ်တယ်စတဲ့လိုက်ပါလို့ပြောချင်ပါတယ်ခင်ဗျအဲ့တော့အလီရန်ပြောနေတဲ့ကိစ္စတစ်ခုနဲ့ဖြစ်တဲ့ကြောင့်မို့လို့အထူးတလဲပြီးတော့တခြားတော့ရှင်းပြပြပေးတော့ပေါ့နော်ဒီထပ်ပို့ပြီးအသေးစိတ်ပြင်ချင်တာလေးများရှိတယ်ဆိုရင်ကျွန်တော်ဒီထိုးရမယ်ပေါ့နော် fiber ဖုန်းနဲ့ပို့ကိုလည်းလာရောက်ဆောင်ကြနေနေလို့ရပါတယ်ခွင့်ရပြီမှာဆိုတော့ရှင်းလာပြီ၅ဝန်းကျင်လောက်ကနေတော့အများနဲ့ online ရှိပါတယ်ခင်ဗျအဲ့တော့အထင်ကြီး
မျိုးနေရပါခင်ဗျ။အယောစားလုပ်နေတဲ့အချိန်ကိုအယောလုပ်နေတဲ့အချိန်ကိုဆိုတော့ငါပြန်ဆံပြီးတော့ဆောင်ပေးပါခင်ဗျ။ဒီလိုလေးတူပါပဲ။အကြောင်းလေးတွေပြန်ပြရဖြစ်တဲ့အကြောင်းမျိုးလို့အယောဆံခဏထွက်ပြီးတော့အယောလုပ်နေတဲ့အချိန်ကမ်းမိတယ်ဆိုရင်တော့အချိန်ဆိုင်ရ45မိနစ်လောက်ပြန်ဆံဆောင်ပန်းပြပါလို့ပြောပြပါခင်ဗျ။အဲ့တော့ဒီလိုပုံရိပ်ကြည့်ကြပါမယ်။ဒီတိုင်းကတော့၄ချက်တော့ဒီတုံးလုံးပေါင်းပါလေ။ဒီတုံးလုံးပေါင်းတဲ့အခါမှာ900လေ။900ပေါင်းပြီး300နဲ့900ဆိုတော့ဒီတိုင်းမှာဒီတော့၄ချက်လို့ဖတ်ခဲ့ရပါလား။ဒါတော့ပုံရိပ်ကြည့်ရစမ်းလေ။လောက်ပိုင်းကတော့ဒီတုံးပေးခဲ့ပြီးတော့၄ချက်တကွာဒီတုံးကအောင်ခဲ့တယ်။နောက်ထပ်တစ်ပုံ995ပေါင်းတော့300လေ။900ပေါင်းပြီးချင်းနဲ့38ဘယ်လိုတိုင်းပေါ့နော်။အဲ့တော့80ဆိုတော့ဗျာ80စင်ပါလေ။လောက်ပိုင်းကလည်း80လောက်ပေးခဲ့တဲ့အတွက်ကြောင့်ပေါ့နော်။80တကွာဒီတရတပင်မှာမှန်ခဲ့ပါရဲ့ခင်ဗျာ။အဲ့တော့ဒီနေ့ကတတိယတပင်တတိယတပင်မှာဆိုရင်လေ35ဒီတော့လုံးပေါင်းလိုက်တော့300ပါပါဒီညနေ300ပလိတ်ဒီတော့ခွန်3ဆိုတော့ဗျ300ပလိတ်ဆင်းပါလေလုံးပိုင်းကလည်း3ကလုံးဝင်ပြည့်လေးပေါ့နော်ဒီတော့ခွန်3တကွဒီလိုလေးပဲပရိတိုင်းမှာလည်းပြေးကြတာဆိုတော့အပေါင်း3ပုံမှာလည်းပဲပရိတိုင်းမှာလည်းဆန်းခဲ့တယ်ပေါ့နော်အဲ့တော့ဒီနေ့ကအင်တာနက်လေးတွေရောက်ပါဆိုရင်လေ8043ဒီတော့လုံးပေါင်းလိုက်တော့ပြည်ပါလေတပါပါဒီ6နဲ့ဒီချောင်းဆိုတဲ့ပရိပိုင်းကိုတော့ကစားရမယ့်အပြင်မှာအတုံးပြရမယ်နော်။အဲတော့ရှစ်ကိုတိတိကျကျအောင်ဆိုရင်ရှစ်တောင်းရှိနေဒီပရိပိုင်းကိုဆက်ကစားမှမရှိနေဘူးနော်။ဒီကနေ့ဒီရရှိပါမယ်ခင်ဗျာ။အဲတော့မရှိနေအားလုံးလည်းဒီကြောင်းနေကြတယ်ဆိုရင်တော့ကျွန်တော်ပရိပိုင်းရဲ့အတွက်ဆက်ရရှိပါတယ်။ဒီမင်းလေးကကိုလည်းမရှိလို့အနေနဲ့အတုံးပြလို့ရပါတယ်ဆိုတာကိုပြောပြချင်ပါပါခင်ဗျာ။အဲတော့ရုပ်ထုတ်တာလည်းတော့မှာအခုနေပါနေတယ်ကျွန်တော်ပြောပြလို့ပါနော်။အပူလေးတွေပါဝင်လေးတွေရရှိထားတယ်နော်။ဒါလို့လည်းကျွန်တော်လည်းပါပါဦး။ဒီနေ့မှာအားတာဖြစ်တဲ့အတွက်ကြောင့်မို့လို့3839တော့တင်ကွက်အနေနဲ့ရွေးချယ်ပေးပါမယ်ခင်ဗျာ။အဲတော့မင်းစီမင်းအနေနဲ့ကျွန်တော်တက်ပြပေးထားတဲ့ပရိတိုင်းတွေကိုဖတ်ပြီးတော့အတုံးပြပုံလေးဆိုရင်လောင်းပိုင်းပြတဲ့အတုံးပြချင်တယ်ဆိုရင်တော့ကျွန်တော်ဒီမှာတက်ပြပေးထားတဲ့83လောင်းပိုင်းကိုအတုံးပြလို့ရပါမယ်ခင်ဗျာ။အဲတော့အမှုတက်နေတဲ့အားလေးကိုရွေးချယ်အတုံးပြပါကျွန်တော်ဒီမှာခဏနားထိုင်ကြတဲ့မင်းစီမင်းအနေနဲ့ပေါ့ခိုးတဲ့ပုံစံလေးကိုရတော့ကျွန်တော်ခဏလေးခိုးရစမ်းလောင်းပိုင်းပြတဲ့ပြတဲ့ဒီတုံးကြတာမျိုးရှိတယ်ဒီတော့တက်ဆိုင်ရစီရတဲ့ခဏလေးလေးကိုပဲပြန်လာထိုးကြတာမျိုးလည်းရှိတယ်ပေါ့ဒီတော့မျိုးစီလိုတက်နေတယ်လို့ဒီတော့မှတက်နေတယ်လို့ပေါ့နော်ကိုယ်အတုံးဝင်နေတယ်လို့အကျိုးရှိမယ်ထင်တယ်လို့ဒီတော့ကစားခြင်းအားဖြင့်ပေါ့ခဏလေးကိုရှာလိုက်ကြပါစေလို့ဆုမွန်ခေါင်းတောင်းပေးပါရစေ။ဒီတော့ကျွန်တော်ပြောပြပေးတဲ့ခဏလေးကိုထိုးခြင်းလို့ဖြစ်ပြီးအစားတော်မျိုးစီလိုတက်နေတဲ့ခဏလေးကိုထိုးခြင်းလို့ဟင်းလို့စိုက်တဲ့ခြင်းနဲ့ဆိုရင်တော့ဒီဘာသာဖုန်းနံပါတ်ဖြစ်တဲ့ဒီ3969689ပေါ့နော်ဒီဘာသာဖုန်းနံပါတ်ကိုသမားကြီးလည်းဆက်တက်ပြီးပါလို့ပြောနေတာခင်ဗျာဒီလိုအနေနဲ့ဘုန်းကြီးအားလုံးကမှားရင်းဆက်တက်မှုတွေမပြောင်းလို့တရေးစားစားလေးနဲ့ရောအတန်းတွေကတိကျလေးခက်ခက်နက်နက်ပေါ့ပြောပြပေးခဲ့တာဖြစ်တယ်ကြောင့်မမားကြီးလည်းဆက်တက်နိုင်မယ်လို့မျှော်လင့်ပါတယ်ခင်ဗျာပိတ်ချိန်ကတော့မနေ့ကဆက်တက်နိုင်တဲ့ဆက်တက်နိုင်လေးပါနေ့လယ်ခင်းမှာဆက်တော့350မိနစ်ဒီကနေ့ထုတ်ချင်လို့ရရှိပါခင်ဗျာဒီတော့စိတ်ကြိုက်ပေါ့နော်ဒီပိတ်ချိန်ကမတိုင်းခင်မှာခဏခဏလည်းခုအပ်ပေးနိုင်တယ်ဟောထိုင်ချေထိုးချင်လို့ဆိုရင်နေ့ပိုင်းမှာကျန်တဲ့ဘောင်ရစားပြီးတော့လမ်းရောက်ခင်းလို့လာပြပေးတာနဲ့ဟောထိုက်ကြည့်ပြီးအားလုံးကိုလည်းလက်ခံပေးပါရခင်ဗျာ။ဒီဆက်တဲ့ခြင်းနဲ့မျိုးစုံကကနန်းထိုးခြင်းနဲ့မျိုးစုံရဆိုတော့ဒီလိုဘောင်ပါဖုန်းနံပါတ်လေးကိုမှတ်ထားဖို့အဓိကလိုအပ်ပါလိမ့်မယ်။အဲဒါမျိုးစုံကဒီလိုပြောက်ခြင်းတိုင်းအားလုံးကိုကြည့်စုပေးကြတဲ့မျိုးစုံနဲ့အားလုံးကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်။ကျွန်တော်ရဲ့ channel လေးကိုလည်းအားသက်ခွန်နဲ့ပေးခွန်လို့မျိုးစုံကကြားပေးဖို့နဲ့အားလုံးကိုမျိုးစုံနဲ့ဆက်ဆံပေးဖို့ပါခင်ဗျာ။အားလုံးကိုကျေးဇူးတင်ပါတယ်။